နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့မြောက်ပိုင်းမဟာမိတ်လက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့တို့ဟာနေပြည်တော်ကအမျိုးသားပြန်လည်တင်းမြတ်ရေးနဲ့ငင်းချမ်းရေးဗဟိုဌာနမှာတွေ့ဆုံခဲ့ကြတယ်လို့တိုင်ပင်ခံရုံးကသတင်းထုတ်ပြန်ပါတယ်။ဒေါအောင်ဆန်းစုကြည်နဲ့ UWSA ဒုတိယဥက္ကဋ္ဌဦးကျောက်ကော်အန် SSP ဥက္ကဋ္ဌဦးစေထင် NDAA ဒုတိယဥက္ကဋ္ဌဦးစံပေနဲ့KIO ဒုတိယဥက္ကဋ္ဌနဲ့ဗိုလ်ချုပ်ကွမ်မော်တို့ကိုဒီကနေ့ညနေ 3:00 နာရီခွဲမှာ၎င်း TNLA မှတာခူလန် MNDA မှဥယျာဉ်ဝင်ကြုံနဲ့ AA တို့မှဥညိုထွန်းအောင်တို့ကိုညနေ 4:00 နာရီခွဲမှာ၎င်းတရားလက်ခံတွေ့ဆုံခဲ့တယ်လို့သိရပါတယ် SSP ဒီမိုင်းလာရပြည့်စုံပြည့်ရဦးရပေါ့နော်ဟိုတို့၃ဖွဲ့ရတဲ့၂ယောက်စီကျွန်တော်ပြည့်ရတော့ကျွန်တော်ပြောဟိုဒီတော့ဘောစီစနေဘောမျိုးနဲ့တက်တည်တာဖြစ်ပါတယ်။အဲဒီကတော့ဖြစ်ချင်တော့ကြာ။တက်ပြင်းစစ်ပကြနေ။အရင်ကတည်းကစာတမ်းပေါ်မှာဒီကောင်။ဆီမှာဆီမှာဆီမှာကျောင်းကိုကျွန်တော်လိုက်လာ။ဒီတော့အခုကောင်းဆောင်ဦးကျော်ပေါ်အောင်ကဒီစီကျောင်းကိုလည်း NCE ပေါ်မှာထားရှိတဲ့အချို့သဘောထားတွေကိုဟိုတင်ပြဖြစ်သွားတယ်။ပြီးတော့နိုင်ငံတော်ကကံပုဂ္ဂိုလ်ကလည်းဟိုဒီလိုပဲကသဘောထားတဲ့အချို့ကိုကျွန်တော်ဆံပြီးရှင်းပြပါတယ်။ဆက်လာလာကဖုန်းနမှာဖုန်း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 အတိုင်းငယ်နေနဲ့အပြင်စီကိုလက်ခံတယ်ပြောတာအဲ့လိုမဟုတ်ဘူးအပြင်စီစီကိုလက်ခံတယ်လက်မခံဘူးဆိုတဲ့ဘောမဟုတ်ဘဲနဲ့ကျွန်တော်ရောက်လာတဲ့အခွက်တွေကိုဟိုပြည့်တဲ့ဘောပဲဖြစ်ပါဒီအပြင်စီစီကိုလက်ခံလာလက်မခံဘူးဆိုတဲ့ခေါင်းရှင်ပိုင်းကိုကျွန်တော်ဆွေးနွေးတာမရှိဘူးတွေ့ဆုံမှုတွေမှာတော့ပြိပခတွေရှော့ချနိုင်ဖို့တနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရစရေးသဘောတူစာချုပ် NCA မှာလက်မှတ်ထိုးနိုင်ဖို့နဲ့နိုင်ငံရေးဆွေးနွေးပွဲတွေမှာပါဝင်နိုင်ဖို့အရေးတွေနဲ့ပတ်သက်ပြီးဆွေးနွေးကြတယ်လို့ထုတ်ပြန်ချက်ကဆိုထားပါတယ်။ကျေးဇူးကြတော့ကျွန်တော်တို့အဓိကအဖြစ်ဆွေးနွေးတာကလူဝက်နဲ့တော့ဘောလုံးနဲ့ပေါ့ကျွန်တော်တို့ဆွေးနွေးတာတော့ NC ပြီးထုံးပြီးတော့ဒီကျွန်တော်တို့ရဲ့ဒီတော်မူငင်းရေးလာတဲ့စစ်တရားစုပြင်တော့မှာပါဝင်လာရေးတော့အဲ့ဒါကိုဆွေးနွေးကြတယ်။အနည်းအားလည်းကျွန်တော်တို့ရေးစုံနဲ့ဆွေးနွေးတယ်ဘောလုံးကဆိုရင်ဒုတိယကျွန်တော်တို့ရေးစုံနဲ့ဆွေးနွေးတယ်။ဆွေးနွေးတော့အဓိကအဖြစ်ဒီ AATNL MND ဘက်သုံးဘက်ကိုပြန်ရှိနေတယ်။ဟိုကျွန်တော်တို့ NCCD ပေါ့နော်။အဲ NCCD ဆွေးနွေးစဉ်ကတော့နောက်ပိုင်းမှာဒီသုံးဘက်တိုက်ပွဲတွေဖြစ်လာပြီးတော့နောက်ကံပေါ့နော်။နောက်ကံဝင်တိုက်ရောအဲမှာတိုက်ပွဲတွေဖြစ်လို့ channel တွေဖြစ်တယ်။သူတို့ရဲ့သဘောထားကရင်းနှီးလာတဲ့ NC မှာသူတို့ကပါဝင်ဖို့ဆောင်ရွက်ခဲ့တယ်။အဲလို channel တွေ Joseph တွေဖြစ်လို့တိုက်ပွဲတွေဖြစ်နေတယ်။သူတို့ကတော့ NC မှာပါဝင်ဖို့ဆိုတော့ရင်းနှီးရတဲ့ဆန္ဒရှိတယ်ဆို21ရာစုပင်လုံတတိယကြိမ်စီဝေးနေပြည်တော်မှာဇူလိုင်လ17ရက်ကစပြီး6ရက်ကြာကျင်းပနေတာပါ